ုံးဒီနေ့စဉ်မနက်မိုးလင်းလာတာနဲ့ငါတို့နိုင်ကိုနိုင်ရမယ်ဟိတ်ငါတို့နိုင်နေပြီဟိတ်ရွတ်ပါနေ့စဉ်အနည်းဆုံး၃ချိန်ရွတ်ပါငါတို့နိုင်ကိုနိုင်ရမည်ငါတို့နိုင်နေပြီအောင်ပွဲကငါတို့ဘက်ပါနေ့စဉ်ရွတ်ပါဗျเนาะမနက်မိုးလင်းမျက်စိပွင့်လာလို့ရှင် PDF ရဲဘော်တွေရောเนาะ UG တွေရောကျွန်တော်တို့ LDF တွေရောကျွန်တော်ပြည်သူအရောက်ချင်းစီတိုင်းကိုကျွန်တော်ဒါခွန်အားပေးခြင်းတယ်ဒါဒီစိတ်သက်စစ်စေးတမျိုးပါပဲเนาะကျွန်တော်အောင်နေပြီဟုတ်တယ်အောင်ကိုအောင်မီဒီဟာဒီကျွန်တော်ပြောပြမယ်ဟိုဘာသာတရားတိုင်းနဲ့လည်းကိုက်တယ်เนาะဗုဒ္ဓဘာသာမှာဆိုလို့ရှင်လဲဗုဒ္ဓမြတ်စွာဘုရားကစန္ဒရှိတဲ့သူရဲ့နောက်ကိုအောင်မြင်မှုကမဖြစ်နိုင်ဘူးဆိုတာမရှိဘူးတဲ့เนาะเนาะခရိယန်တရားတော်မှာလည်းထုံနီးလူဆိုတာပဲเนาะယုံကြည်မှုရှိလို့ရှင်ဖြစ်တယ်တဲ့เนาะမုံညင်းစီလောက်ပဲယုံကြည်မှုရှိလို့ရှင်ဤတောင်ကြီးကိုပဲရွှေ့လို့ရတယ်ဆိုတဲ့ဟာရှိတယ်ဒါပြန်ခုနောက်ပိုင်းမှာဒါကနပိုလီယံဟီလ်တို့လို့ဆရာကြီးတွေကဒီကျွန်တော်တို့စိတ်ပညာကိုပို့ပြီးတော့လက်တွေ့အသုံးချပြီးတော့အပြုသဘောနဲ့အကောင်းမြင်စိတ်နဲ့လက်တွေ့ကိုယ့်ဘက်ကို affirmation လို့ခေါ်တာပေါ့အောင်စိတ်ကိုเนาะအောင်ဇာတိကိုနှွေးပေးတာเนาะနောက်တစ်ခါကျတော့စွ့ပေးတာဒါနဲ့ပတ်သက်ပြီးတော့ဆရာကြီးမင်းသင်္ခါရဲ့စာအုပ်တွေမှာဆိုလို့ရှိရင်လည်းเนาะအဲဦးစာပေါ့ဒါနဲ့ပတ်သက်ပြီးတော့သူတစွန်းတစလေးတွေရေးတာတွေကျွန်တော်တို့တွေ့မိတယ်เนาะတွေ့မိတယ်ဆရာကြီးရဲ့စာအုပ်တွေမှာဆိုလို့ရှိရင်ကျွန်တော်ဆရာကြီးစာအုပ်တွေလည်းကြိုက်တဲ့ခါကျတော့ကျွန်တော်ဖတ်ပါတယ်ဖတ်တဲ့ခါကျတော့ဒီ idea တွေကိုသူကဟိုလှလှပပလေးထည့်သွင်းပြီးတော့ရေးတာတွေကိုကျွန်တော်တွေ့မိတယ်အဲ့တော့အဓိကကကျွန်တော်ပြည်သူတွေကိုသတင်းစကားပေးရတာဟုတ်တယ်လောလောဆယ်မြန်မာပြည်ကငရေကန်းကိုဖျက်နေရတာဟုတ်တယ်တော်တော့ငါတို့ဒီငရေကန်းကနေအများဆုံးလွတ်တော့မယ်เนาะနောက်တစ်ခါကျတော့ငါတို့အောင်ကိုအောင်မှဖြစ်တယ်ဆိုတဲ့ယုံကြည်စိတ်အဲ့ဒီယုံကြည်စိတ်ကဘယ်လောက်ထိအောင် powerful ဖြစ်လဲဆိုတော့ကျွန်တော်တို့ပြည်သူတန်ပေါင်းများစွာကဒါကိုဆွဲဆွဲမြဲမြဲတယောက်တယောက်စိတ်ချင်းဆက်ပြီးယုံနေဆိုလို့ရှိရင်အဲ့ယုံကြည်မှုစွာကြီးအကြီးကြီးပဲအရာရာဒီကျွန်တော်တို့ကစိတ်ကစတာဖြစ်တဲ့အတွက်အဲ့ဒီစိတ်စွမ်းရင်နေနောက်တစ်ခါကျတော့ဒီစိတ်ဒီမှာစွမ်းအားရှိတယ်အဲ့ဒီစိတ်စွမ်းအားကိုမှဟာဒီဗဇက်ကနေပြီးတော့ကျွန်တော်တို့ကအတည်ပြုပေးလိုက်တာအဲ့တော့ကျွန်တော်တို့ပြောတဲ့ဗဇက်တွေကစကားတွေမှာအသက်တွေရှိတယ်နော်အဲ့ဒါကြောင့်ဓာသွားလို့ထက်တယ်ရှားသွားလို့ပြောတာအသက်တွေရှိတယ်တခါရေးတဲ့စကားလုံးတွေမှာလည်းအသက်တွေရှိတယ်ဒါကြောင့်မလို့နော်ဦးစာပေါ့ကလောင်သွားထက်တယ်ဆိုတာကိုကျွန်တော်တို့ကပြောကြတာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ပြီးသူအရောက်ချင်းစီတိုင်းကဓာကိုဒီလိုမုံတိုင်းကိုဖျက်နေတဲ့အချိန်မှာဒီဟာကိုကျွန်တော်တို့ကရှေ့အနာဂတ်အကောင်းကိုလှမ်းမြော်ကြည့်ပြီးတော့ကျွန်တော်တို့ရွှင်လန်းသောနှလုံးတက်ကြွသောနှလုံးယုံကြည်မှုအဲ့ဒါကိုကျွန်တော်တို့အသီးသီးရဲ့စိတ်နှလုံးထဲမှာစွဲမြင်ထားမယ်အမျက်တွေထားမယ်ပြီးတော့ဒါကိုကျွန်တော်တို့ကဗဇက်ကနေဖွင့်ပြောပြီးတော့ရအောင်လုပ်ယူကြမယ်ဆိုရင်တေးကြတယ်အောင်ပွဲကကျွန်တော်တို့အရောက်ချင်းစီတိုင်းမှာနော်ဆိုတော့ကျွန်တော်တို့ကအောင်ပြီးအောင်ပြီးအောင်ပြီးအောင်နေပြီးအောင်ကိုအောင်ရမယ်ဒါကျွန်တော်တို့ပဲအဲ့တော့တပ်ဆိုင်ကမှပဲစစ်ကောင်စီဘက်ကိုကျွန်တော်တို့ကပြောမယ်စစ်ကောင်စီအဲ့ဒါကြောင့်ကျွန်တော်ပြောတာနေ့စဉ်ဒီကောင်တွေပြုတ်ပြုတ်ပြုတ်ပြီးပြက်ပြီးပြေးနေရပြီစစ်ကောင်စီသည်နေ့စဉ်ခွေးလိုဝတ်တွေသိနေတယ်စစ်ကောင်စီသည်ခွေးလိုဝတ်လိုပြေးနေရတယ်စစ်ကောင်စီသည်ခွေးလိုဝတ်လိုအဖမ်းခံနေရတယ်ဟုတ်လားမဟုတ်လားကြည့်ပြီးသူတွေကျွန်တော်ပြောတာနော်ရဟတ်ရင်သူ့ဘာသူပြက်ကြတယ်ဗျာမကြခင်မှာသူတို့ရဲ့နော်ဟိုစစ်လေးမြန်လို့ခေါ်တဲ့နော်လေဘော်ကတော့မပါရင်နေပြတ်ကြမယ်နော်မာလာစီးတဲ့လေမြန်နေပြတ်ကြမယ်ဇိုးဝင်းတို့စီးတဲ့ရဲနေပြတ်ကြမယ်ပြတ်ကြမှာပြတ်ကြပါနော်ဂျိန်စာတွေလည်းမိနေပြီယုံကြည်မှုကအဓိကပဲဟုတ်တယ်နော်နိုင်ကူနိုင်နေပြီဆိုတော့ရန်သူတွေဘက်ကပြုတ်ပြုတ်ပြုံးနေပြီဆိုတော့ဒီနေ့အဲ့ဒီကလေးဝတိုက်ပွဲကိုကြီးကြီးပြနော်အင်အားကို80ကျော်ကိုပြုတ်ပြုတ်ပြုံးသွားအောင်လှုပ်လိုက်နိုင်တယ်ဆိုတော့စွမ်းပကားဒီနေနေနော်စွမ်းပကားလားအဲ့ဒါကြောင့်ကျွန်တော်ပြောပါလေကျွန်တော်တို့ကထိုးစစ်ငါတို့အလဲရောက်နေဆိုတာလက်တွေ့ပြနေပြီအဲ့တော့ပြည်သူတွေပြင်စရာရှိတာပြင်ထားဗျလှုပ်စရာရှိတာလှုပ်ထားဗျစုဆောင်စရာရှိတာစုဆောင်ထားဗျတေချာတခုကတော့ကျွန်တော်တို့အရောက်ချင်းစီတိုင်းပါဝင်ရမယ်စေဝါရိတ်ခါငွေကြီးအရောက်ချင်းစီတိုင်းပါဝင်ရမယ်နော်စေဝါရိတ်ခါငွေကြီးကိုယ်တိုင်ကိုယ်ကျကျွန်တော်တို့ပါဝင်ရမယ်အဲ့တော့စတားလင်Starling ကဟုတ်တယ်ဂရနီနဲ့မှရသွားပြီဂျေစုတင်နေပျော်တယ်အဲ့မှာကျွန်တော်မေကောတောက်ဆရာရှိတာက Starling ရောင်းလို့ကရင်နီပီနယ်ကအုပ်ချုပ်ရေးအဖွဲ့အစိုးရအဖွဲ့ကလုတ်ပေးလိုက်နိုင်တာ ਨੇ တူတယ်ဗျအဲ့တော့
ကျန်တဲ့ဒေသတွေအတွက်ကိုနော်ကျွန်တော်တို့ဒီမြန်မာတပြည်လုံးမှာရစီကျင်တယ်ဆိုတော့ဟို Starlink ကိုရအောင်လုပ်ပေးတဲ့မိသူမဆိုကျေးဇူးတင်တယ်ဒါပေမဲ့မြန်မာတပြည်လုံးကနော်ကျွန်တော်တို့ကစစ်အာဏာရှင်စနစ်ကိုတွန်းလှန်နေတာလीနော်စစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်နေတာဆိုတော့မြန်မာတပြည်လုံးမှာကျွန်တော်တို့ Starlink ရဖို့လိုတယ်ရစီကျင်တယ်ဒါကူလည်းနည်းနည်းဝိုင်းပြီးတော့တွန်းအားပေးစီကျင်တယ်ရအောင်လဲလှုပ်စီကျင်တယ်နော်ရအောင်လှုပ်စီကျင်တယ်နော်ဟုတ်တယ်ပြည်သူတွေနော်နော်ပြည်သူတွေအမြဲတမ်းအမြဲတမ်းကိုယ်စိတ်ကအောင်စိတ်အမြဲတမ်းထားပါဗျနော်အောင်စိတ်ထားပါနောက်တစ်ခုကကျွန်တော်တို့ကဓမ္မဘက်မှာဖြစ်တယ်ကျွန်တော်တို့ကဓမ္မဘက်တော်သားတွေဖြစ်တယ်နော်ကျွန်တော်တို့ကဓမ္မဘက်တော်သားတွေဖြစ်ဓမ္မဘက်တော်သားတွေဖြစ်တဲ့အတွက်ကျွန်တော်တို့ကဒီဓမ္မသည်အတ္တမောအမြဲတမ်းနိုင်တယ်နော်နော်နော်အဲ့တော့အော် free burma ranger ရဲ့ဥစားမှုကြောင့်ပါတဲ့နော်အဲ့ဆိုအဲ့ဒီ free burma ranger ကိုကျွန်တော်တို့ energy ဆွေးရစကားမပြောနိုင်ဘူးလားဗျပြောလားမပြောလားကျွန်တော်မသိဘူးနော်ဟိုလုံနိုင်စေခြင်း ਨੇ နောက်မြန်မာပြည်အဲ့ဒီ energy ဆွေးရမှာဆက်သွယ်ရေးဝင်ကြီးဆိုတာရှိတယ်မလားနော်ဆက်သွယ်ရေးဝင်ကြီးဆိုတာရှိတယ်မလားဟို free burma ranger ကတော့မှာဟိုကလေဒီကျွန်တော်တို့ granny ပြည်နယ်မှာရအောင်လုပ်ပေးနိုင်ရင်ကျွန်တော်တို့ဒီမြန်မာတပြည်လုံးမှာရအောင်လုပ်ပေးနိုင်စေချင်တယ်နောက်တစ်ခုอ่ะဗျပြီးခဲ့တဲ့ရက်ကเนาะကျွန်တော်ပြောပြမယ်အဲဘိုးချုပ်ကွန်မော်ရဲ့ကိုမင်းကုနာရဲ့ဥယျာဉ်မော်ရဲ့ပေါ့เนาะဟိုစောင်းပါတစ်ဆောင်ထွက်တယ်အဲဒီစောင်းပါတစ်ဆောင်မှာဆိုလို့ရှိရင်ဟိုယူကရိန်းကိုပေးတဲ့ 1% လောက်ပဲမြန်မာပြည်ကိုပေးเนาะမြန်မာပြည်မှာဆက်အာဏာရှင်စနစ်ပြုတ်ကျတယ်ဆိုတဲ့ဟာလीเนาะဆိုတော့ကဒီလိုရှိတယ်ဗျเนาะအဲ့ဒါကအမှန်တရားပဲလीเนาะဒါအမှန်တရားပဲအဲ့တော့ကျွန်တော်တို့ကဒါကိုကိုယ့်လက်ထက်ရအောင်လုပ်နိုင်တဲ့စွမ်းအားရှိရမယ်လုပ်နိုင်စွမ်းရှိရမယ်ဒါကိုကျွန်တော်ပြောချင်တယ်အဲ့တော့ဒီလိုဖြစ်ဖို့ဆိုတာကလည်းเนาะ American ဒီအချင်းမဟုတ်เนาะ American ဆိုတာအချိုးပေါ့ဗျာเนาะ American ဒီအချင်းမဟုတ်เนาะအနောက်ယောပတိုက်ပြည်ဒီအချင်းမဟုတ်เนาะเนาะကျွန်တော်တို့ကဒီတိုင်းပြည်တွေရှိရနေပြီးတော့ဒီလက်နက်တွေเนาะนี่ปัญญาดิต้อมบิဆိုရင်เนาะต้อมบิဆိုလို့ရှင်ตัวတို့ရဲ့ယုံကြည်မှုရအောင်လဲကျွန်တော်တို့ကလုပ်နိုင်ရမယ်เนาะအဲ့တော့ယုံကြည်မှုဆိုတာကထားပါတော့ဗျာလူတယောက်ရှိတယ်ဥဖြူဥဖြူဒီယူသားသူဖြစ်เนาะယူသားသူဖြစ်နောက်တစ်ခါကျတော့ဥဝါဥဝါဒီလဲယူသားသူဖြစ်ဤအဲ့ဒီမှာမှာဥကျွားကြတော့ရိုးတဲ့ရိုးတာတခုပဲရှိတယ်ဥဝါကကြတော့ smart ပါကြတယ်ဆိုလို့ရှိရင်ဥဝါကိုပဲယူမှာပေါ့နော်ကျွန်တော်ပြောချင်တာကဒီလိုပြမြန်မာပြည်ရဲ့ဥဆောင်မှုအခန်းကဏ္ဍမှာပါဝင်နေတဲ့ပုဂ္ဂိုလ်တွေကနိုင်ငံတကာအစိုးရတွေကနေပြီးတော့ယုံကြည်နိုင်စွမ်းရှိတဲ့ပုဂ္ဂိုလ်တွေဖြစ်ဖို့လိုတယ်နော်မရှိဘူးလို့ကျွန်တော်ပြောတာမဟုတ်ဘူးနော်ကျွန်တော်အကုန်လုံးကိုဝလုံးရှင်နဲ့တင်းရတာမဟုတ်ဘူးကျွန်တော်ဒါက given saturation တခုကိုကျွန်တော်တို့လိုအပ်ချက်တခုကိုကျွန်တော်တို့ကပြောခြင်းဖြစ်တယ်အဲ့တော့ကျွန်တော်ပြောချင်တာကဇာလန်စကီလိုမျိုးเนาะလုံနိုင်ကြိုင်နိုင်တယ်ဆိုလို့ရှိရင်ခုနကကျွန်တော်တို့အတွက်ရစရာရှိတာရလာမှာပေါ့เนาะနောက်ကျွန်တော်တရုတ်ကိုလည်းကောင်းကောင်းကစားနိုင်မယ်အာဆီယံကိုလည်းကောင်းကောင်းကစားနိုင်မှာပေါ့ဆိုတော့အခုဒီတရုတ်တို့အာဆီယံတို့ကစားမယ့်ဟာတွေကကျွန်တော်ပုံဝင်လင်းပြောပြရင်တော့ဒီနိုင်ငံကြီးဝင်ကြီးဌာနပေါ့နော်အဲဒီအများကြီးတာဝန်ရှိတယ်နောက်တစ်ခါကျတော့ကျွန်တော်နိုင်ငံတကာမှာရှိတဲ့ကုစရေယုံနေရလဲအန်ယူဂျီရဲ့ကုစရေယုံနေရကဘဒုကို accountable ဖြစ်လာတော့မသိ reporting ဘဒုကိုဖြစ်တယ်လဲမသိအစိုးရအဖွဲ့ကိုတိုင်းဖြစ်တာလားဒါမှမဟုတ်လို့ရှင်အန်ယူဂျီရဲ့နိုင်ငံကြီးဝင်ကြီးဌာနကိုဖြစ်တယ်လားတော့မသိချိတ်ဆက်ပြီးတော့လုံနိုင်ဘူးလူတွေဗျအဲ့ဒီမှာကျွန်တော်တင်ပြချင်တာဒီလိုဗျနိုင်ငံတကာမှာရှိတဲ့ပုဂ္ဂိုလ်တွေကသူတို့ယုံကြည်လို့ရတဲ့လူမျိုးဆိုတာကရိုးကုန်တစ်မျိုးတည်းရှိတဲ့လူမျိုးသူတို့ကမရဘူးပြ smart ဘာဖြစ်ရမလဲ smart ဘာဖြစ်တယ်ရမလဲဆိုတာဟိုလုံရဲကန်ရဲစုံပြစ်ချက်ချရဲတာဝန်ယူရဲတာဝန်ခံရဲစမ်းသစ်တွေးခေါ်ရဲမြင်းမြင်းဆဆန်လုံရဲတဲ့သူမျိုးတွေဖြစ်ဖို့လိုတယ်ဗျဒါမျိုးကိုသူတို့ကလိုချင်လိမ့်မယ်အဲ့အရေးကြီးဆုံးကတော့ဗ
ဘာမျိုးကိုသူတို့ကလိုချင်မလဲဆိုတော့နော်ဟိုမြေပြင်မှာရှိသောခေါင်းဆောင်မှုကိုပဲသူတို့ကလိုချင်လိုက်မယ်ဒီစကားကိုကျွန်တော်တို့အချိန်ချင်းစဉ်းစားကြည့်ပါမြေပြင်မှာရှိသောခေါင်းဆောင်မှုကနော်ကျွန်တော်တို့ဒါကအဆုံးဖြတ်ပြီးမယ်ဆိုတာသူတို့သိတယ်အဲ့တော့မြေပြင်မှာရှိသောခေါင်းဆောင်မှု ਨੇ တိုင်းသားအင်အားစုတွေအကုန်လုံးကိုစုပေါင်းပြီးတော့နော်စီယုံဥဆောင်နိုင်မှုစွမ်းပကားရှိတဲ့လူပုဂ္ဂိုလ်အဖွဲ့အစည်းကိုသူတို့ကယုံကြည်မှုထားလိုက်မယ်ဆိုတော့ယူကရိန်းကိုကြည့်မယ်ဆိုရင်ယူကရိန်းကတော့ကန်လျော်စွာပဲပေါ့ဗျာသူတို့မှလည်းတိုင်းသားလူမျိုးစုမတူတိုင်းအများကြီးရှိတယ်ဘာသာမတူတိုင်းရှိတယ်ကန်လျော်စွာပဲသူတို့ကတော့အစိုးရအဖွဲ့ကနေပြီးတော့တိုက်လာတာပေါ့တို့တော့သူတို့ကကန်ကောင်းစားကဘာလဲဆိုတော့ဇာလန်စကီလို့ခေါင်းဆောင်မှုမျိုးရှိတယ်နော်ဘလို့ခေါင်းဆောင်မှုလဲဆိုတော့သူ့ရဲ့အရေးချင်းတွေအများကြီးထဲကတစ်ခုလေးပဲကျွန်တော်ပြောမယ်မြေပြင်မှာရှိနေတယ်အဲ့တော့မြေပြင်မှာရှိနေတော့တာဝန်ယူမှုတာဝန်ခံမှုကိုအမေရိကန်ကလည်းခြေနှက်တယ်ဥရောပကလည်းခြေနှက်တယ်မြေပြင်မှာရှိသောခေါင်းဆောင်မှုဆိုတာဘလောက်အရေးကြီးတယ်လဲနော်ကျွန်တော်ပြောပြမယ်အော်ကျွန်တော်နော်ကျွန်တော်အခုလောလောဆယ်ကျွန်တော်ပြီးခဲ့တဲ့ရက်ကကျွန်တော်ပြောထားတဲ့အကြောင်းအရာရှိပါတယ်နော်ကျွန်တော် energy အစိုးရအဖွဲ့နဲ့ချိတ်ဆက်မှုကြိုးစားနေတယ်ဆိုတဲ့အကြောင်းအရာအဲ့ဒါကမနေ့ကကျွန်တော်ကိုကာကွယ်မှုကြီးဌာနကအကြောင်းပြန်ပါတယ်ကျွန်တော်နဲ့နော်မနေ့ပြန်ဆန်ဒေးပေါ့နော်ကျွန်တော်ဆွေးနွေးဖို့ချိန်ထားရပါတယ်အရင်အရေးကြီးတဲ့စီရေးကိစ္စတွေကျွန်တော်တင်ပြစရာရှိပါတယ်နော်ဒါကိုကျွန်တော်ပြည်သူတွေကိုပြန်ပြီးတော့တင်ပြပေးပါတယ်နော်ဆိုတော့ဗာကျွန်တော်တို့ကာကွယ်မှုကြီးဌာနအနေနဲ့လည်းအခုလိုမျိုးပြန်လည်ပြီးတော့တုံ့ပြန်ပေးတဲ့အတွက်ကျေးဇူးတင်တယ်ကျွန်တော်တို့မြမဘီကြီးလွတ်လပ်ရေးရဖို့ကအရောက်ချင်းစီတိုင်းနော်ပါဝင်ရမှာဖြစ်ပါလေဆိုတော့မနေ့ပြန်နော်ကျွန်တော်တို့မီတင်ပေါ့ဗျာနော်အောင်မြင်ပါစေလို့လည်းပြည်သူတွေဝမ်းမြောက်ဆွေးနွေးပေးပါအချိန်ဒီအသက်ပါအရန်ကြီးကြီးရဲ့စေဆရာကိစ္စတွေကိုကျွန်တော်တို့တိုင်ပင်ဆွေးနွေးတင်ပြစရာတွေရှိပါတယ်နော်ဆိုတော့ဒါကိုကျွန်တော်အနေနဲ့တင်ပြခြင်းပါတယ်